ဒါကတော့ဗောနော top 3ဖြစ်တဲ့အတွက်လုံးဝမမတဲ့နဲ့အမားပါအဲ့တော့တမီကွက်ကိုတော့လုံးဝအားမရပါဘူးဒီ solo round ပါဗောနော်ဘာလို့လဲဆိုတော့ဘယ်လိုပြောမလဲအမားကင်းရမယ့်အချိန်ဖြစ်နေပြီလေအဲ့အချိန်မှာတမီကအနေငယ်မှားသွားတဲ့အတွက်ကွက်ကိုအားမလို့အားမရလဲဖြစ်မိရဲ့ပြီးတော့ငါဒီလောက်ကြိုးစားထားအောင်ဒီလိုဖြစ်ရလားဆိုပြီးတော့ကွက်ကိုလည်းတော်တော်ထွက်ပြီးပါတယ်ဟုတ်ကဲ့ကြိုးစားအားထုတ်ခဲ့ရတော့ဗောနော်ဟိုဒီပြိုင်ပွဲတောက်လျှောက်လုံးမှာပဲဘာလို့လဲဆိုတော့တမီးကအခု GUF မှာလည်းတခါမှမဆိုးဘူးဘူးပြီးတော့ဒီ UC နဲ့ဆုံးမှာဖြစ်တဲ့အတွက်ကို Senior ဆိုတော့လေဟိုကြောက်တယ်ဗောနော်ပြောမှဆိုရင်ရှင်းရှင်းပြောရရင်တော့ကြောက်တယ်ပြီးတော့ဒီ stage ဆင်ပေါ်မှာဆိုတော့ဖြစ်တဲ့အတွက်ဗောနော်ဟိုအရင်လဲစိုးရင်မိတယ်နှစ်ယောက်သားအပေးယူမျှဖို့လည်းလိုရဲ့ဗောနော်ဟိုဘယ်လိုပြောမလဲ UC ပဲကောင်းနေပြီးတော့တမီးကမကောင်းဆိုရှင်လေဒါနှစ်ယောက်အတူတူအလုပ်လုပ်တဲ့ဒါဖြစ်တဲ့အတွက်တရှင်းကောင်းတဘုံမဖြစ်နိုင်ဘူးပေါ့နော်အဲ့တော့တမီးကလည်းတမီးဘက်ကအကောင်းဆုံးစ조사ရတယ်ဥစီကလည်းတမီးကိုအများကြီးပံ့ပိုးကူညီပေးတယ်အဲ့တော့ဒီနေ့ဥစီနဲ့ဆိုရတာတမီးအရင်အားရကျေနပ်မှုရှိပါတယ်တမီးကတော့ဘယ်လိုပြောမလဲရှင်းရပြောတမီးစိတ်လျှော့ထားရတယ်ဘာလို့လဲဆိုတော့ဒီ top final ဆိုတာကလေဟိုထိုက်တဲ့သူပဲရတဲ့နဲ့အမားကင်းတဲ့သူပဲရတဲ့နဲ့အဲ့တော့တမီးကတော့ကိုကြီးနှစ်ယောက်လုံးရစီချင်ပါတယ်ဟုတ်ကဲ့ comment 9 comment 9မှာတမီးကတော့ကိုထိုက်တန်လို့ရရဲ့ comment လို့ပဲတင်ရတက်မှတ်ပါတယ်ပြီးတော့ solo round မှာလည်းဟိုဒိုင်းနေကုံပြောရအောင်မှန်ပါတယ်အဲလိုမမျိုးကမှားတင်တော့ဘောနော်ဒီအချိန်မှာအဲ့တော့ဟုတ်ကဲ့ comment 9ကိုတင်အားကျေမှုရှိပါတယ်ဟိုပြောမပြတတ်အောင်ဘောနော်ဒီမျက်နှာလည်းမပြရဲပါဘူးဘာဖြစ်လဲဆိုတော့အဲတမီးပြောနေကြတိုင်းမှာပဲတမီးစ조사မှုထက်သူတို့အောက်ပေးမှုကအမြဲနှဆနှဆစီပို့ရဲဘောနော်ဒီအပတ်ပတ်တိုင်းအဲ့တော့သမီးတို့ပုံမှာတာဝန်လည်းမကြည့်ခဲ့ဘူးပြီးတော့တင်းအရန်လည်းတောင်းမှပါတယ်လို့ဘာဖြစ်လဲဆိုတော့တို့လည်းအရန်မျောလင့်ထားမှာပဲလေကိုရှစ်တဲ့ဒီပြိုင်ပွဲဝင်ဖြစ်တဲ့အတွက်တို့လည်းအရန်မျောလင့်ထားတယ်ဒါပေမဲ့မျောလင့်တော့မဖြစ်လာတဲ့အတွက်သမီးဘက်ကတော့တကယ်အနူးညွတ်တောင်းမှပါတယ်ဗိုလ်တင်ပေးဖို့ကတော့ဘယ်လိုပြောမလဲသမီးကိုကန်းကလေလို့ဒီဆိုလိုရောင်းဆိုပြီးတဲ့ကဟိုနော်ဟိုမထိုက်တန်ဘူးလို့တင်းရတော့ထင်တယ်ဘာဖြစ်လဲဆိုတော့ဟိုအလွယ်လွယ်ချော်ချော်လေးဖြစ်တယ်လေဒါကတော့ပြောမယ်ဆိုရှင်လေဘလို့မှမဖြစ်တဲ့အမားကြီးဒီပုံမှာတမီးကမှားသွားတဲ့တမီးကတော့ထိုက်တန်တဲ့သူပဲရစေချင်ပါတယ်အဲ့တော့အမားကင်းတဲ့တမီးကိုကြီးနှစ်ယောက်ကိုတမီးရစေချင်ပါတယ်ဟုတ်ကဲ့